ဆရာဦးမြတ်မြတ်တမိတဲ့ရုပ်ဆောင်ဝါသနာပါလားတဲ့ဆိုလားလေပါတယ်ပေါ့အဲ့တော့ဘာလဲပေါ့နော်မမသွားတာလဲမိလေးရွေးခံလိုက်ရတယ်ဒါပေမဲ့ကိုညမလေးရွေးခံရတော့ဝမ်းသာပါတယ်ဒါပေမဲ့အဲ့လိုပေါ့ အတန်လဲကောင်းနေရုပ်လဲချော်တယ်သဖင်ကြည့်မလားတားရီကြည့်မလားဟိုကိုမမလို့ကိုပြောရမှာဘူးမိုက်နေတယ်ဆိုတဲ့ဥစ္စာတစ်ခုသူ့မှာရှိတယ်ဆိုတော့ မလေးမဒီညီမလေးပါဆိုတဲ့ဟာနေဝီလာရီရဲ့နာမည်ဝီလာရီလို့ပြောလိုက်တာနဲ့ဝီလာရီမှန်တည်တဲ့ထီကိုဝီလာအဲ့လိုမျိုးစူးစမ်းခဲ့တာဟုတ်တယ်မှန်တိုင်းပြောရင်လေဝီလာလေ အရန်ကိုစူးစမ်းခဲ့လို့ဒါဒီအခြေအနေထိရောက်လာပါတော့အဲ့လိုငယ်ငယ်လေးတည်းကလည်းတယောက်ဆောင်လုံးမယ်တမီးကမင်းသမီးလုံးမယ်ဆိုတခါမှလည်းမပြောခဲ့ဘူးအဲ့ဒါလည်းတချို့အရာလေးကြတော့သူ့ဘာသူကံပါလာလို့ရှင်ရှောင်းလွဲလို့မရအောင်အဲ့ဒါအမှန်အမှတ်တရလေးဆိုတော့ဆလန်ရဲ့တစ်ခုရှိတယ်အဲ့ဆလန်ရဲ့မင်းသမီးကမွန်လူမျိုးဖြစ်ရမယ်ပေါ့ဆိုတော့မမလိမ္မော်တီကသွားတယ် audition ဝင်လာလေခေါ်ပါတယ်အဲ့မှာသူတို့ရွေးတော့မမလိမ္မော်တီကဘူးဆန်နေမျက်နှာပါဘူးဆန်နေနိုင်ငံခြားဆန်နေပေါ့နော်ဝင်လာရောက်ကြတော့မြန်မာဆန်နေဆိုပြီးတော့သူတို့ဆရာဦးမျိုးမြတ်တမိတဲ့ရုပ်ဆောင်ဝါသနာပါလာတဲ့ဆိုတော့ဝင်လာလေပါတယ်ပေါ့ငငယ်တော့မြန်မာကားတွေကြည့်ပြီးတော့ဖုန်းအဲ့လိုအိုင်ပတ်နဲ့အဲ့လိုမျိုးရှောက်ရိုက်တာမျိုးလေးလှုပ်ဖူးတယ်ဆိုတော့ဝါသနာပါပြောတော့ဆရာလက်တန်း
ဒီလိုမျိုးကလေးတွေနိုင်ကျင်တာကျမလက်မခံဘူးအဲ့လိုပုံစံမျိုးနဲ့ dialogue ပြောလိုက်တာပြောတော့ဆရာနေပြီးတော့နောက်ကြတော့ရွေးလိုက်တယ်ဆိုပြီးတော့အဲ့တင်းမြန်မာဆိုတော့ဆလန်နွယ်လေးပေါ့နော်အဲ့ဒီကနေ 那么我来压了的困难哟，明天啊，刚从九寨的，啊，九寨木个龙王么少。妈拿来多呀，妈没事，不要管。好的，妈拿来多，哎，那时候妈领我弟啊，爸来不呢？妈妈多来了，米嘞，鱼干来呀嘞，他们过年嘛嘞，鱼干都玩大把嘞，他们一路包，妈领我弟在，哎，东个呀，啊，都鱼干干没事，都得吃，明天米片你们啦么地包，我拉毛嘞，我拉干烂的妈妈。 ပြောဆောင်ကြည့်ပါလားမမစတိုင်လေးမိုက်တယ်ချော်လဲချော်တယ်အဝလာမလို့လူမျိုးနှစ်ယောက်မရှိနိုင်ဘူးလာတင်လာပဲပါဆိုတော့ပါရမီပါတယ်လေတချင်းစွာအတန်လဲကောင်းတယ်ရုပ်လဲချော်တယ်သဖင်ကြည့်မလားတားကြီးကြည့်မလားဟိုကိုမမလို့ကိုပြောမှာမိုက်နေတယ်ဆိုတော့ဥစ္စာတစ်ခုသူ့မှာရှိရယ်ဆိုတော့အာမမတင်းဆောင်လို့ကြည့်ပါလားဝေလာပြောတယ်ပြောတော့သူအခွင့်ရရရင်တော့ကြိုးစားကြည့်ကျင်တယ်လို့ပြောတယ်ဟုတ်အဝလာပွား
မခံယူဘာဖြစ်ဆိုဝေလာဒီလိုမျိုးနေရာမျိုးရောက်လာရဲဆိုတာလေဝေလာမရဲ့ကျေးဇူးတွေအများကြီးပါတယ်ဟိုးရင်တော့ဆိုရင်ဝေလာကိုလုံးဝပရိသတ်တရားမှမသိခင်ချိန်တော့ဆိုရင်နာမည်ဘယ်လိုခေါ်လဲမေးလိုက်ဝေလာကြီးလို့ပြောရင်ဝေတာလီတို့အဲ့လိုဝေဘာကြီးတို့အဲ့လိုနောက်ကျတာပေါ့နော်အဲ့နောက်ကျအဲ့လိုဆိုသူတို့မသိကြရင်ဝေလာမလိမ်မော်ဒီညမာလေးပါလို့ကိုယ့်ကိုမေးဆက်တယ်ကိုယ့်ကိုမလိမ်မော်ဒီညမာလေးပါဆိုတဲ့ဟာကနေဝီလာရီရဲ့နာမည်ဝီလာရီလို့ပြောလိုက်တာနဲ့ဝီလာရီမှန်တည်တဲ့အထိကိုဝီလာအဲ့လိုမျိုးစူးစမ်းခဲ့တာ။ तू ကရှေ့ကနေလမ်းခင်းခဲ့တော့လေဝီလာသွားတဲ့အခါမှာလဲပို့ပြီးတော့အဆင်ပြေတယ်။နောက်ဂီတတိုင်းဝမ်းဆိုရင်ဝီလာမမလိမော်ဒီနောက်အရန်လိုက်ခဲ့တော့ဦးစီတူလင်းတို့ကိုကြီးဟဲလေးတို့အဲ့လိုမျိုးပေါ့နော်။ကိုကြီးဆွဲပြည့်တို့ကိုကြီးဖြူကြီးတို့အဲ့လိုပေါ့နော်။အစောရော်လေးဆိုရင်ဝီလာကငငယ်လေးကတည်းကချစ်ကြတယ်။ဒီချောက်စုခင်တို့တင်စာမော်တို့
ตมิเลยหัวบ่เนาะตะชิ้นสู่บาล่ะเอ้มิมิลุบาล่ะเงินเล็กๆกูฉิเนี่ยอนุญาแลนจองเนี่ยဝင်ในคามาแล้วอูล่ะเวลคัมลุบတယ်ကောင်းမွန်ဟိုစောင့်ရှောက်တယ်တတိချောက်စုခင်ဆိုရင်ဟိုလာတိတ်တိတ်လေးအားပေးတာဗောเนาะမမလိန်မွာဟိုလာတะชิ้นစားဆိုပြန်တော့ရီတယ်လေရီတော့တမိတဲ့လောင်းနဲ့တမိတန်အရန်ကောင်းနေတဲ့တမိအဲမရှော့နဲ့ကြိုးစားဗောเนาะအဲ့လိုအားပေးတာအဲ့လိုချစ်တာဆိုတော့ဟိုလာအနုညာလုပ်တဲ
ကျေးဇူးတွေအများကြီးပါတယ်လေအဲ့ခါကျတော့မမလည်းသူ့အနေနဲ့သူအောင်မြင်တယ်ဒါပေမဲ့ဝလာတော့ကိုမဆိုတော့ဒီထက်ကိုအများကြီးပို့ပြီးတော့အောင်မြင်စေချင်ပါတယ်မမကြိုက်တာကျတော့ Ross တချင်းလေးတွေမှာ Oris ပတ်ကိုနည်းနည်း Oris ပုံစံမျိုးလေးသူကကြိုက်တယ်နောက်ပြီးမမအစွဲလန့်ကြည့်တယ်သူအဲ့တချင်းတစ်ပုတ်ကြိုက်ရင်နှစ်တေဘလောက်ပြောင်းပြောင်းသူအဲ့တချင်းတစ်ပုတ်ကိုအသကုံနားထောင်တာအဲ့လိုဆိုတော့သူ့ကိုနည်းနည်းအစွဲလန့်ချွတ်ရခတ်တယ်ပေါ့နော်အော်လာမောင်မားတွေကတော့အရန်အကြံပေးတယ်အကြံပေးလို့သူတော်တော်တော်စိတ်ညစ်နေရပေါ့မမနဲ့ line လေးပါလေးပြောင်းဆိုပါလားနဲ့လူငယ်ဆန္ဒလေးပေါ့နော် rock ကမှလူငယ်ဆန္ဒလေးပေါ့အခုနောက်ပိုင်းတော့သူ့ကိုဒီနာမည်ကြီး artist တွေနဲ့တွဲပြီးတော့ပေါ့နော်အဟိုလာဒီလို artist တွေနဲ့ music producer တွေ artist တွေနဲ့ချိတ်ပေးထားတာရှိတယ်ချိတ်ပေးထားပြီးတော့မမကို line နည်းနည်းလေးပြောင်းပေါ့နော်ခက်ဆန်တဲ့ပုံစံမျိုးလေးနဲ့ rock tower rock ပဲပေါ့ဒါပေမဲ့နည်းလေးဒီဘက်ခက်ကိုရောက်တဲ့ဥစ္စာမျိုးလေးကိုလာမမကိုအကြံပေးထားတယ်ပေါ့နော်သူကတော့နည်းနည်းပြောရနည်းနည်းခက်တယ်ခေါင်းနည်းနည်းမာတယ်မမဒါပေမဲ့သူလည်းတက်နိုင်ဆုံးစူးစမ်းမှာပါမမနှုတ်လည်းနှုတ်တယ်ဆိုတော့လေ34နဲ့35နဲ့ပြင်မယ်မမကိုကြည့်လိုက်20ကျော်လောက်ပဲထင်ရတယ်ဆိုတော့အများကြီးသူနှုတ်ညာလေးဆက်လုံးမှာပါ